အောင်မလေးတင်းစုဌာနကအချက်ချင်းပေးပို့တဲ့လမ်းကြောင်းဖြစ်တဲ့မကွေးစားရိုက်ကြီးကနေပွင့်မြူစားရိုက်ကိုပို့တာမှာအောင်မလေးထီလက်မှတ်ပါ6ရုပ်ပြောက်တဲ့အတွက်အခုလိုအမှုဖွင့်ထားတာဖြစ်ပါတယ်။မကွေးတိုင်းမကွေးကနေပြီးတော့ပွင့်မြူကိုပို့တဲ့6ရုပ်ထဲမှာပြတ်တယ်လို့သိရပါတယ်။အဲ့ဒါစားရိုက်ကျွန်တော်တို့ဌာနကနေပြီးတော့ပြည်တွင်းကနေပြီးတော့စားရိုက်ကနေတစ်ဆင့်ပို့တာပေါ့နော်။စားရိုက်ကနေတစ်ဆင့်ပို့တဲ့အချိန်မှာအဲ့လိုပြောက်သွားတာပါ။ဒီလက်မှတ်တွေကိုကျွန်တော်ဌာနအနေနဲ့လည်းလုံးဝမရောရသေးပါဘူး။အပြင်မှာထီထိုးမဲ့လူတွေပေါ့နော်ထီဝယ်ရမဲ့လူတွေကလည်းဒီထီနံပါတ်ကြောက်သွားတဲ့ထီနံပါတ်တွေကိုရှောင်ပြီးဝယ်ကြပါလို့နော်ဒီထီနံပါတ်တွေကဘာလို့လဲဆိုတော့ဒီထီနံပါတ်တွေကကျွန်တော်တို့မရောင်းလို့ကြေညာပြီးပြီးဖွင့်ရင်လည်းပောက်ခဲ့ရင်လည်းဒီထီနံပါတ်တွေနေနဲ့ဆုထုတ်ပေးမှာမဟုတ်တော့ဘူးလေအဲဒါရောင်းပါလေလို့ကြေညာထားတဲ့ထီလက်မှတ်တွေကိုပဲဝယ်ပြီးတော့ထိုးပေးပါအဲ့ဒီကရောင်းထားတဲ့ထီလက်မှတ်တွေကပဲထီစုငွေထုတ်ပေးမှာပါခုပြောက်သွားတဲ့ထီလက်မှတ်တွေဟာစုရွေးချယ်ရမှာပါတော့မှမဟုတ်တော့ဘူးလို့အောင်မလီတိန်းစုဌာနကသတင်းစာမှာကြေညာထားတာရှိပါတယ်။ဒါပေမဲ့လည်းထီလက်မှတ်ပြောက်သွားတဲ့အတွက်ပြည်တွင်းခွန်မြအုပ်စည်းဌာနအောင်မလီတိန်းစုဌာနဘက်ကနေထီဆိုင်တွေကိုအကြောင်းကြားလာတာတော့မရှိဘူးလို့ထီအောင်သူတို့ကပြောပါတယ်။သူကခွန်ရုံးကိုပို့တာ哦သူတို့ပွင့်မြူမျိုးကိုပို့တဲ့အခွန်ရုံးကသူတို့လမ်းမှာသူတို့ဘာလို့ပို့ပြီးရောသူတို့ဘာလို့သူတို့ဟိုပျောက်သွားတဲ့ကိစ္စဆိုတော့အခွန်ရုံးမှတင်သူတို့ကနံပါတ်1ရောက်သွားပြီးပျောက်သွားတာဆိုတော့မလို့ဘူးလေပြည်သူလူထုငါတို့အကြောင်းကြားစရာလည်းမလို့ဘူးသူတို့ပျောက်တဲ့နံပါတ်4တွေကိုသူတို့ဘာသူတို့ဒေသထဲမှာကြေညာပေးလိုက်တာပေါ့နော်အဲ့တော့တို့ရှိလဲပို့သေးအကြောင်းကြားစရာလည်းမလို့ဘူးလေဘယ်သူမှအကြောင်းကြားလည်းမလို့ပြည်သူလူထုတည်တည်ချင်းသူကဒေသထဲမှာကြေညာပေးလိုက်တာပေါ့သူတို့အပွင့်မျိုးပို့တဲ့ဥစ္စာလေးတွေအကုန်လုံးပျောက်သွားတယ်ဆိုတဲ့အကြောင်းပေါ့ဒါလားဟောပါပဲသူအမဘယ်လိုဆောင်လဲပြပေးရမလဲမခုလိုဒီလက်မှတ်တွေပျောက်သွားတာကိုသိပြီးထီထိုးသူတွေအနေနဲ့ကိုတီလက်မှတ်ပျောက်တဲ့အထဲမှာပါမပါထိုးထားတဲ့ထီဆိုင်မှာလာရောက်မေးမြန်းသူတွေလည်းရှိပါတယ်။အမထီထိုးထားတယ်။ထီထိုးထားတော့ဒီနေ့သတင်းစာမှာပေါ့နော်။ဒီထီကြညာတာလေးတွေးလိုက်ခါကျတော့ဒီထီလက်မှတ်တရားသူတို့ပျောက်တယ်လို့ပြောဆိုင်ကြတော့ကျွန်မကဒီလူမျိုးဆိုင်နေပြန်ရောက်တက်လာပေါ့နော်။ကိုကလည်းဒီအကုန်လုံးကြီးကိုလည်းတိုက်ဖို့ကြတော့ကိုနားမလဲတော့လေ။ဟိုမှားမှလည်းဆူရခါကျတော့အချောင်းလာမေးကြည့်တာပေါ့။အချိုးအချောင်းလာမေးကြည့်တာပေါ့။ဟိုကျမတို့ထိုးတဲ့ထီလက်မှတ်တွေဒီထဲမှာမပါမလားပေါ့အဲ့လိုမျိုးလေးပါဖေဖော်ဝါရီလ1ရက်နေ့မှာဖွင့်မယ်23ညမြောက်ကျန်900တန်ထီစာအုပ်1285အုပ်အဆောင်ရည်14135ဆောင်ပျောက်ဆုံးသွားတာဖြစ်ပါတယ်အခုလိုပျောက်ဆုံးသွားတဲ့အတွက်ထီဖွင့်ပွဲမှာပျောက်သွားတဲ့ထီလက်မှတ်ပါလာရင်ပယ်သွားမှာဖြစ်ပြီးရောင်းချထားတဲ့ထီလက်မှတ်ထဲကစုမထွက်မချင်းမဲနိုင်သွားမှာဖြစ်တယ်လို့ပြည်တွင်းခွန်မြအုပ်စည်းဌာနကကြေညာထားပါတယ်ကျွန်တော်နေပြောဝင်မှာ